มิงลาอามิงลาอามาคอสตูมเนี่ยดิดาพี่ยันสิมาดาดิอ่าโหนี่อยู่ไว้อ่าตัวจ้ะนี่แกอ่าๆอะซาเราอินทิเบลวิวโลดาแม้อ๋อวุซงเปียวุไล่บ่แม้ลุงมาเราอ่ะเปียอีกโตจะจะเต็งว่าเราอ่ะลุงไม่รู้ชาวเลยยันตบอจ้ะนี่แสดงหนาวหนาแสดงวินาเนี่ยดาวเลยกันแล้วเราอ่ะนี่สุบิรอเดี๋ยวจะไปต่อเลยวุไม่พูดต่ออกลงวุไล่บ่แล้วซะมาดาวุไม่อะพี่ออนไลน์มั้ยซะเสียละ อ่ะมาโอเคไปเจอกันรอบหน้าพี่บ่โอเคมามิงลาบ่จม้าเราดอกเตอร์นิ่มเนี่ยเต็งคิวဖြစ်ပါတယ်นิ่มเนี่ยอราวด์เดอะเวิลด์เพจก็ทราเวลบล็อกเกอร์ဖြစ်ပါတယ်โอเคอะมากงแกรทูเลชั่นอ่าโอเคอะจ้ะนี่ပါพี่เนาะโอเคสายอ่ะเราไม่สายอ่ะมาเราเดี๋ยวจะลงมาไปเลยဖြစ်နေလေခီးရေးသွားပြည့်နေလားပဲခီးရေးနောက်ဆုံးသွားထားလဲအဲ့ဒါလေးအရင်အပ်ဒိတ်လုပ်ပေးပါဦး โอเคดีมิงลาบาชูมลาราวตลอดจ้าจ้าโอเคโอเคไอ้จ้ามาคีตลอดเนี่ยตั้วผิดเลยบ่นอกซ้อมตะคูตลอดตุรกีเลยไอ้จ้ามาคีตลอดเนี่ยตั้วผิดเลยบ่นอกซ้อมตะคูตลอดตุรกีเลยไอ้จ้ามาคีตลอดเนี่ยตั้วผิดเลยบ่นอกซ้อมตะคูตลอดตุรกีเลยไอ้จ้ามาคีตลอดเนี่ยตั้วผิดเลยบ่นอกซ้อมตะคูตลอดตุรกีเลยไอ้จ้ามาคีตลอดเนี่ยตั้วผิดเลยบ่นอกซ้อมตะคูตลอดตุรกีเลยไอ้จ้ามาคีตลอดเนี่ยตั้วผิดเลยบ่นอกซ้อมต
ไอ้จูนบ่เนาะไอ้อยู่เลยยกขึ้นเนาะรัสเซียเยจอร์เจียเยอาร์เมเนียเยตรงไหนเนี่ยบ่เนาะไอ้ขี้เนี่ยตั้วผิดแค่บ่เนาะดิเนาะๆตรงละอตวินมาตลอดตั้วผิดมาตลอดยกตัวละเลยอินเดียเป็ดเฉินเนาะดิเป็ดโหรัสเซียเป็ดเฉินเนี่ยยกตัวละกูเนี่ยชื่อเรียกมาเอาท่านนี้เฉินอ่ะมาก็นี่อาจารย์หมดดีมาโหบ่ตั้วผิดเปียวมะเลยสอเปียวมาเลยอะอายอยู่ละบ่เปียวมาไม่ได้เอาอยู่เพิ่นน่ะแล้วแต่ละหูส่งชื่อให้ดิเอามาสั่นหาบ
ใช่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 ใ
ก็ก้าเนี่ยบ่เนาะจอร์เจียเปลี่ยนไม่วินอ่ะบ่เนาะเออแล้วอามีเนียตะไหนไงมาดูตัวเลยสออ้ายมาต้องไหนไงคีผิดตัวบ่เนาะโอเคโอเคครับมาพี่แล้วสุดแล้วสุดแล้วนี่ตะเกเรนกูเนี่ยด้วยไอ้แม่แท้มารัสเซียสอมาป่าวป่ะแล้วแม่กูเอาล่ะสุดแล้วเนเน่อลั้นเว้ยเนี่ยตู้เยปုံแม้ผิดๆโหเนี่ยฤทธิ์ตาแม้ผิดๆตะชาตู้เนี่ยหญ่นน่ะเลยตึกไปแล้วไม่ตรึกบ่เนาะอะกูอะมาตะปုံนี่เจี้ยเฉยมาตะอ้ายเสกวินซาตั
ားခဲ့တဲ့နိုင်ငံတစ်ခုဆိုရင်ဟာဟိုအဲ့မှာဟို
ติดว่ะพอติดว่ะโอเคอ่ะไอ้นี่มาตัวเนี้ยปิตุกะไล่ยาดิไก่กาวเนี่ยนอกอ่าอีเซ็งปีเตอร์สเปคမျိုးมาဆိုရင်သူอ่ะไอ้ဟိုဘောနန်းတော်ကြီးတွေဝင်နေတာတဲ့အဲနောက်မော့စကိုမှာဆိုလည်းဖះเจ้าနေဝင်နေတာတဲ့ဗောနော်အဲ့ထဲမှာလည်းဆိုရင်လည်းသူအပြင်ပိตุกะไล่ยาတွေမဟုတ်အတွင်းမှာပါဟိုတခန်းချင်းစီဘောနော်အသေးစိတ်တိတိချာချာပြင်ဆင်ထားတယ်ဟိုလိုပပူတွေဟိုပကြီးရင်းရင်းကပကြီးရင်းရင်းနေ
ပေါ့ဟုတ်နာမည်ကိုရင်တော့ပြောလာပြီစိတ်ပြီးတာစပတ်ကိုကျွန်တော်လီနီဂရက်လို့ခေါ်လာမြင်လားတူတူအဲ့ဒီဟာတော့မပြောတတ်ဘူးဟုတ်အဲ့လိုမျိုးတော့ပြောင်းမှာရှိမယ်ပြီးတော့သူတို့ခုနကဟိုဆိုဗီယက်ယူနီယံတုန်းကဆိုလဲသူကအရင်တော့ရုရှားမှာအဲ့ဂျော်ဂျီယာရဲ့အာမေးနီးယားတော့သူလက်အောက်မှာပဲရှိခဲ့နောက်ပိုင်းမှာနိုင်ငံကြီးခွဲထွက်ခုမှာနိုင်ငံကြီးများခွဲထွက်ဆုံးဆိုအရင်တော့တော်တော်ရွံ့အပါလာကြီးမားခဲ့တဲ့နိုင်ငံတစ်ခုဖြစ်တဲ့အတွက်ကိုအရန်ဟိုဘောနောအဆောက်အအုံတွေကတကယ်ခံနာတာကိုတွေ့ရဲအဲ့အဲ့မှာဟိုတချို့ဟိုဘောနောအော်အဲ့ဆိုလည်းပီတာဟော့ဖ်နန်နော်ဆိုလည်းဖာဆိုင်နန်နော်လိုမျိုးပဲတကယ်ကိုအရန်ကိုပြင်းတကဖာဆိုင်နန်နော်လိုအရန်ခန္ဓာကြီးကျယ်ပေါ့နော်ဟုတ်ကဲ့အဲ့လိုမျိုးကြီးတွေ့ခဲ့ရတယ်နောက်ဟိုအထူးသဖြင့်မော်စကိုမှာဆိုလို့ရှိရင်သူကမြေအောက်ပူတာရယ်မြေအောက်ပူတာရယ်ပေါ့နော်မြေအောက်ပူတာမြေအောက်ပူတာကပုံမှန်ဆိုမြေအောက်ပူတာရိုးရိုးပဲပေါ့နော်ဒါပေမဲ့သူမြေအောက်ပူတာတကယ်နန်းတော်ရဲ့ရောက်သွားသလိုမျိုးအဲ့လိုပြတိုက်တွေတဲ့ရောက်သွားသလိုမျိုးဘူရာတစ်ခုနဲ့တစ်ခုကိုမတူအောင်သူကဟို decoration တွေလုပ်ထားတာပေါ့နော်ရုပ်တုတွေနည်းနည်းချက်ကစည်ပကြီးတွေအဲ့လိုယုံလုံးယုံကြွားတွေကနုတ်တွေပေါင်းတွေအမျိုးစုံပေါ့နော်တစ်ခုနဲ့တစ်ခုကိုလည်းသင်မတူအောင်ပုံစံမတူအောင်လုပ်ထားတယ်ဘူရာရုံပေါင်း100မို့200လောက်ရှိရဲ့အဲ့ဒါကိုတစ်ခုနဲ့တစ်ခုကိုမတူအောင်လုပ်ထားရဲ့ဆိုတော့အဲ့ဒီအရန်ကိုဒီ Bosco ရောက်လို့ရှိရင်အဲ့ဘူရာရုံတွေကလည်းသွားလေတင်တဲ့သွားကြည့်တင်တဲ့နေရာပေါ့နော်ကဘာပေါ်မှာအလှဆုံးဘူရာရုံတွေထဲမှာလည်းပါတယ်ပေါ့နော်သူတို့အမအဲ့ဒီဟိုလေသူတို့ရဲ့ပြီးသူကလက်ရောက်ပါအဲ့လိုမျိုးချင်းမှုကြောင့်ဘယ်လိုမျိုးသွားဘယ်လိုမျိုးသွားနှီးဆက်လဲတော့မသိဘူးကျွန်တော်မြင်ရတော့တချို့သောအပိုင်းကတိုင်းမှာကနုတ်တွေပါကြတော့ကျွန်တော်ကလည်းဒီဘက်မြန်မာအရှာဘက်ဆန်နေတယ်ဒါပေမဲ့သူတို့ရတကယ်ကြောင်ရုပ်တွေပါကြောင်ဥရောပပုံစံမျိုးသူတို့ရ culture တွေကပုံမှုစားတယ်ပြီးရင်ကျွန်တော်တို့ဟိုမှာဘောဂါတောက်တယ်ပြီးရင်ကော်ဖီဟင်းချိုတောက်တယ်ဒါမျိုးပေါ့သူတို့ရဒါပေမဲ့သူတို့ရဒီအနုပညာလက်ရကြောင်ဒီဘက်ကိုလည်းအရှိတိုင်းပဲနဲ့ဆန်သလားဆိုတော့လေကျွန်တော်တွေ့မိရလေဒီဟိုအမြောက်တွေပါမှာပဲအဲ့တော့ဒီခေါင်းလောင်ခေါင်းလောင်လို့ပါမှာလေခေါင်းလောင်တိကျတယ်အမဘာလဲအလေးကိုတင်ပုံတင်ထားတာလေဟုတ်တယ်ဟုတ်တယ်သူတို့ရရင်ချင်းမှုကြဘယ်လိုမျိုးရင်ချင်းမှုကသူတို့ကလေရှိတာကတော့အာရှနိုင်ငံမှာရှိရပါတော့အာရှနိုင်ငံမှာရှိရကဘာမှာလေအော်ရုရှားပြောကဘာမှာအကြီးဆုံးနိုင်ငံကဘာအကြီးဆုံးနိုင်ငံမှာမြန်မာနိုင်ငံနဲ့မြန်မာနိုင်ငံကနံပါတ်၄ဖြစ်မြောက်မှာရှိအကြီးဆုံး size အနေနဲ့ပြောရအောင်ပြမယ်ဆိုလို့ရှိရင်ဒါပေမဲ့ရုရှားကမြန်မာနိုင်ငံတဲ့25ဆလောက်ပိုကြီးရပါတော့ဟုတ်တော်တော်ကြီးအကြီးဆုံးတော်တော်ကြီးပါပဲဟုတ်ကဲ့ဟုတ်ပြီးတော့လည်းပြောလဲဆန်နေပြောလာမယ်ဟုတ်ကဲ့ရုရှားမှာဘလောက်အကြီးတော့သူကဟိုဘော neighboring country ပေါ့အဲ့အဲ့နိုင်ငံနိုင်ငံကလည်း14နိုင်ငံတောင်ရှိရပါတော့အဲ့ဒါလည်းသူတို့ဟိုအဲ့နိုင်ငံအများဆုံးပဲဥပမာကနေဒါဆိုဒုတိယအကြီးဆုံးနိုင်ငံဒါပေမဲ့သူ့ရဲ့neighboring country ကကြတော့အမေရိက USA တခုပဲရှိရပါတော့ဒါပေမဲ့ရုရှားကြတော့သူကအများကြီးပဲရှိနေတယ်ဆက်နေတာနိုင်ငံတစ်ချိန်ရပြီးတော့သူက time zone တော့time zone ဆိုတာအချိန်ပေါ့အချိန်ကဟိုကိုကူတောင်ရှိရဲ့အချင်းကတမျိုးနဲ့တမျိုးနဲ့အချင်းမတူဘူးအဲ့လိုမျိုးနိုင်ငံကြီးနိုင်ငံကြီးဆုံးတော့အရှိဆုံးနဲ့အနောက်ဆုံးနဲ့ဆိုရင်ဟိုလောက်10နာရီလောက်กว่าဟုတ်ပါဘူးတော်ကွာအရှိဆုံးမှာနေ့တနာရီဆိုလို့ရှိရင်ဟိုနောက်ဆုံးမှာ3နာရီမနေ့3နာရီအဲ့လောက်လောက်ပဲရှိသေးတယ်ဟုတ်ကဲ့ဆိုက်ဘေးရီးယားတော့ပါပဲကြာအမောက်ရောက်ခဲ့လားဆိုက်ဘေးရီးယားအဲ့အဲ့ဘက်တီရောမရောက်ခဲ့ဘူးအဲ့ဘက်မရောက်ခဲ့ဘူးဒါပေမဲ့ရုရှားကကြာအဲ့လိုမျိုးပေါ့နော်ခုနပြောချင်တာကြာအာရှမှာရှိရဲ့ဒါပေမဲ့အာရှမှာရှိမဲ့သူကဥရောပအရှေ့ဥရောပဈာမှာဥရောပဘက်မှာလည်းတော့နိုင်ငံတွေရှိသေးတယ်သူတို့နိုင်ငံတွေလည်းလည်းခွဲပြောရှိသေးတယ်အဲ့တော့ဥရောပဘက်ကဟိုပြီးသူကလက်ရာတွေရောဒီအရှေ့ဘက်ကဟိုလက်ရာတွေရောအဲ့လိုပေါင်းစုံနေတယ်တရုတ်နဲ့တရုတ်နဲ့လည်းနီးဟုတ်တယ်မွန်ဂိုလီးယားတွေလည်းဆက်နေဆိုလေအဲ့လိုမျိုးပေါ့ရင်ကျင်းမှုကပေါင်းစုံတယ်ဒါပေမဲ့အများစုကတော့အဲ့ဟိုဘက်ကိုဥရောပဘက်ကိုတော့ပုံနှွေပါတယ်သူရဲ့ဒီအထက်ကပြီးသူကလက်ရာရတော့ဒီဥရောပဟုတ်အောင်ဒီမှာတွေ့ရပြီးသူကလည်းရရင်လည်းပူတူပါတယ်ဟုတ်ကဲ့ပါအဲ့တော့အထူးသဖြင့်စိတ်ဝင်စားတာကအမဝတ်ထားတဲ့ဝတ်စုံလေးရောဟုတ်တယ်အဲ့ဆောင်လေးသူတို့စီမှာဘယ်လိုပုံစံမျိုးနေနဲ့ဝတ်ကြရလဲပေါ့နော်အာဒါသူတို့ရဲ့ရိုးရာဝတ်စုံပေါ့ရိုးရာဝတ်စုံရုရှားရိုးရာဝတ်စုံဟုတ်ကဲ့အဲ့မှာတွေ့ရဝယ်တော့ဝယ်လိုက်ဒါပေမဲ့အဲ့ခလေးဝတ်တဲ့ဟာလားမသိဘူးနော်ဒါပေမဲ့ဝတ်ကြည့်ရလဲတော်နေရောအဲ့ဟုတ်ရအောင်မနော်။နော်တော့လေခလေးဝတ်တာမဟုတ်ဘူး။အဲသူတို့ရဲ့တကယ်ရိုးရာဝတ်စုံ။ဟုတ်ကဲ့ဟုတ်။အဲ့လိုရိုးရာဝတ်စုံရိုးရာအစင်းလေးနဲ့ခြေသားလေးမှဟုတ်ကဲ့အဲ့လိုမျိုးဒီလိုမျိုးဒီဟာလေးပါအကုန်အစုံပါပြီးသားအောင်။အဲ့လိုဆိုတော့တခါတည်းအော်အဲ့လိုရိုးရာဝတ်စုံလေးလေဟိုဝဲတက်ဝဲတက်တယ်ဝဲတက်တယ်ဆိုတော့ဝဲပြီးတော့ဝစ်လိုက်တာပေါ့နော်။အစင်ဆိုလို့ရှိရင်နော်ဒါမျိုးမျိုးတော့တော်တော်ရင်းနေတဲ့အစင်မျိုးလေးရှိတယ်။အာရှာ
ใช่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 ใช
เราใช้มาสักกันเนี่ยประเดี๋ยวนี้ไม่จีเลยเออชิคกี้พายส่วนเราใช้มาเมาเราใช้เบียร์มาเมาละไม่มาเมาเฉยเลยเราใช้มาตัวเบียร์ตัวปิญญาตัวติงเลยเนาะเราใช้มาสักกันไปอะไรเนี่ยไม่จีเออเราใช้มาตัวเมย์สุรุษีสักกันไปเลยตัวอเมริกาชินเนาะตัวจีตินเนี่ยบ่เนาะเออพี่ตัวเรื่องว่าสักอุ่นยาเลยไอ้มอสโกรูปัญญามาส่วนเลยตัวยังนี่อยู่ตัวจัดดอกดีใจเลยคุณน่ะพี่เรื่องเส้นปีเสร็จก็จะตัวรัสเซียรู้พี่อะไรรู้สิไอ้สักอุ่นยูเดนยูมี
ี่ยตัวเราอารมณ์ดีสาวทายาอารมณ์ดีใจจ๋าแล้วที่มาแล้วเปล่าข้างล่างอีกว่าจีจงสาวคนนั้นดูแลเนี่ยแม่มาเมื่อข้างล่างเนี่ยว่าเนี่ยโอ้โหบ่เนาะใช่ใช่เนี่ยแหละอะล่ะก็จ้ะเรายินดีนี้นำมาแชร์ครีมเนี่ยนั้นด้วยครับอะล่ะงั้นเราเลยจองโอ้สาวได้มาเต็มมือมาป่ะตะไม้จ่อจีนบ่เนาะตะไม้จีนไอ้มาอะมารอดีครีมเลนนั้นเนาะแท้มากระบะอจีซองคาวลองชื่อเปาะเนาะซาบีนี่แหละคาวลองซาคาวลองอืม3ลูกขอเลยเปาะเนาะเอออะล่ะตัวแม่ตัวอ่ะจ้ะเหรอโหมีดันจ้ะมีดันนี่ยีดันนี่4ดันนี่จ้ะตัวเป้ตัวคาวลองเนี่ยเป้ไปแล้วตีโหลเลยมีอ่ะตะปုံเนี่ยมาปาเลยเปาะเนาะโอเคไอ้คาวลองเนี่ยกระบะบะมาอจีซองเปาะเนาะอจีซองだแม้ไม่ตีไหนเปาะเนาะตีไหนเนี่ยคาวลองอ่ะจ้ะมิงกุนคาวลองมิงกุนคาวลองอ่ะอจีซองคาวลองဖြစ်ခဲ့တယ်ပေါ့နော်2000ခုနှစ်နောက်ပိုင်းမှာじゃသူကတရုတ်ဘက်မှာခေါလောင်းအမင်းကွတ်တပူကြီးရဲ့ခေါလောင်းတစ်ခုကိုသူကတုံးလုပ်လိုက်တဲ့ခါမှာသူကကပအကြီးဆုံးဟိုအတန်မြင့်နိုင်တဲ့ခေါလောင်းဖြစ်သွားတယ်အမင်းကွတ်ခေါလောင်းရာဒုတိယနေရာရောက်သွားပြီနော်ဒါပေမဲ့ဒီဇာပင်ခေါလောင်းတစ်ပူကြီးရဲ့ခေါလောင်းရှိသေးတယ်အမေကြီးကဟုတ်ကဲ့မြန်မာနိုင်ငံရာဟုတ်လားဟုတ်တယ်ဒမေစီဒီခေါလောင်းဩဒမေစီဒီခေါလောင်းဒါပေမဲ့ရေနော်ရွှေတကုံပြားမှာတို့လုံးဝကြာတယ်ဒါမဲ့ရေးတယ်ရေးတယ်ကြပါဆိုတော့ကြာအဲ့တော့အဲပေါ်တူဂီဟိုကလက်ထက်တော့ဟုတ်ကဲ့ဟုတ်ကဲ့ဆရာချစ်ဆံဝေးရေးတယ်ဟုတ်ကဲ့တော်တော်အဲ့တမစီဒီကောင်းလောင်းကြီးကိုဟိုသူကအမြောက်ကြီးစနေဟိုလက်နဲ့တည်းတုံးလုံးမဲဆိုပြီးတော့တဲဝါတနေဘက်ကိုတဲဝါတဲ့ခါမှာလမ်းမှာအဲ့ဒီမောင်းနစ်ပြီးတော့ရေးတယ်ကိုကြာသွားပါတော့ဟုတ်ကဲ့တကယ်လို့တမစီဒီကောင်းလောင်းကြီးတာရှိနေမှာရှိနေဆိုရင်ဟိုကဘာအကြီးဆုံးဖြစ်နေပါတော့အခုလည်းအဲ့တော့တော်တော်ဆယ်မဲပါညာကိစ္စနဲ့တော့ဆိုပြီးတော့တင်းနေကြားလိုက်တည်တယ်ဟုတ်ကဲ့ဆိုတော့ထပ်ပြီးသိနေတာလေသူတို့ရဲ့ဒီစားသောက်မှုပုံစံဟုတ်ပြီလို့ရှင်တို့ရဲ့ဒီစကားပြောရဲ့ဒီဆက်သွယ်မှုအပိုင်းကနေနဲ့ဆက်ဆက်ပြီးတော့သိကျင်တယ်ဒီမှာတော့ကျွန်တော်တော်များပညာသင်သွားတဲ့သူတွေပါဆိုလို့ရှင်လည်းမဖြစ်မနေကျွန်တော်ရုရှားသင်ရတာမျိုးလေကျွန်တော်ဒီဘက်ကတက်ဘက်ကပါကျွန်တော်ဆိုလို့ရှင်လည်းတက်မလို့ဘက်ကဆိုလို့ရှင်တေချာရုရှားစကားသင်သွားရတယ်ဟိုမှာသူတို့နေရဆိုလို့ရှင်လည်းအင်္ဂလိပ်စကားလည်းဆိုလို့ရှင်တော့ရုရှားလိုပဲပြောပြီးသူတို့ရေပညာသင်ရတယ်ဆိုတာမျိုးကြားဘူးတယ်ဒီကဟိုတော်တော်တွေကအကိုကြီးလည်းရှိကြတယ်ပြောတယ်နေရတဲ့မှာလည်းအဲ့လိုသွားတဲ့သူအဲ့လိုမျိုးဆိုလေအမရောက်တဲ့အချိန်မှာအင်္ဂလိပ်လိုပြောလို့အဆင်ပြေလားဘယ်လိုအခြေအနေရှိလဲရုရှားကသူကအရင်တော့မတက်ဘူးပေါ့နော်မတက်တော့နားမလည်တာများတယ်ဟိုဘာလို့ဆိုတော့တို့ကငငယ်ရတယ်ကြည်ရောတို့လူစကားပဲတို့ပြောတာများတာပေါ့နော်အဲ့တော့ English ကဒီ tourism line နဲ့လုပ်နေရဲ့အဲ car driver တို့ car driver တော့သိမပြောတတ်ဘူးလေတကယ်အဲ့လိုမျိုးဟို tour guide တို့အဲ့လိုမျိုး hotel က staff တွေတို့အဲ့လိုမျိုးကြီးပဲအဲပြောတတ်တာပေါ့နော် English ကဂျန်နဲ့တခြားဒီတိုင်းဖေးဝယ်တာလို့ဘာညာဆို English လို့ပြောလို့ရှိရင်သိပြောနားမလည်ဘူးပေါ့နော်ဟိုလက်ဟန်ချင်နဲ့ပဲပြောရမှာပေါ့ English ပဲ English ပဲအစားအသောက်ကကြတော့လေသူတို့ရိုးရအစားစာရေလို့တော့အရင်တော့မရှိဘူးသူတို့မှာတော့ဒါပေမဲ့သူက cheese တွေအရင်စားတာတွေ့ခဲ့ရတယ် cheese တွေနောက်အသားစားတယ်ပေါ့နော်နောက်ဟိုလိုသမင်းလည်းစားတယ်ဒါပေမဲ့သမင်းအခုရောနေအောင်ဟုတ်တယ်ရောနေအောင်နော်သူစားပါမို့လဲစားစားနော်အဲ့လိုမျိုးပေါ့နော်ငွေကြတော့ဝိကြတို့ရဲ့ပတ်စံမဲ့ပေါ့ရူပါဆိုတဲ့ဟာဒီလိုပတ်စံမဲ့တောင်းတာမဟုတ်ဟုတ်ကဲ့ပြီးတော့ပြည့်စုံဝင်စားရှိရာဒီဥရု
ปองตรอเนี่ยมาตุยอ่ะกะยาติอุรุอ่ะอะไรมูลิอ๋อมูลิอ๋อนี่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 อ๋อน
nai lao bai thi mi mai nai chi lai dai kha ma nya sen nai lao phi ni oh ni lai chi ya ba da ma ni ya ba no ni no ai ngai ni a chei ma chi lai do au sen nai lao thu ni bai so a lo phi da a nya ba sen nai 17 nai sen nai lao ma ni win myo 17 nai lao ma 17 nai 12 nai lao ma mhaung ne ba no ma nat so lo shi ni ne 6 nai 9 nai lao ti yin no lo chi lai dai kha cha 6 ni bi ya 6 nai 9 nai lao ke ni ya dai out de lue twa lo tat da a da ta kha taung yi lai de mi ta ga tat da ma lo 17 nai lao ma ni sen nai lao ma ni win mhaung ne 9 nai ma အဲ့အဲ့ဒါတပူစူးစမ်းတာရှိသေးရဲ့ဟုတ်ကဲ့သူကတကယ်နေတာအရှိဆုံးနေ့ဆိုလို့ရှိတနေ့လုံးတညလုံးလုံးဝနေမဝင်တဲ့နေ့တောင်ရှိရဲ့အော်အဲ့ဒါကြားဘူးလေအဲ့ဒါကြားဘူးလေအဲ့ဒါတကယ်ပါတီပါတီတော့တယ်အဲ့ဒီကို white night တို့ခေါ်ရဲအဲ့ဒါဝိုင်းနိုက်လို့ခေါ်ပြောတော့ကဲအော်အဲ့ဒါကိစ္စအဲ့ဒါလေးနေအဲ့ဒါလေးနေလိုက်ကဖေးအေးလိုက်ကဖေးအေးကိုတက်ကဒါတိတ်ပြဿနာဖြစ်နေနေနေအဲ့ဒါဆရာဆရာလေးအေးအေးကြီးဟုတ်တယ်ဟုတ်တယ်အဲ့ဘော့စ်အမလာမီးတာဟဲ့အဲ့ဆိုဘယ်လိုအိတ်ကြလဲဆိုဟမ်လို အဲ့နောက်ဟိုလိုရှိရင်လည်းလည်းကောင်းအိတ်တာပါမဟုတ်တာနော်ခဲ့မှာအိတ်တာပဲဟာဟိုလိုနော်အဲ့တော့အဲ့လိုမျိုးနေ့ဆိုတော့ဝိုက်ပါတီဆိုပြီးတော့ကျင်းပါတယ်အဲ့ဒါဂျွန်လ21ရက်နေ့လောက်ဆိုရင်တို့အဲ့လိုမျိုးနေ့တာရှည်ဆုံးနေ့ဖြစ်တယ်ပေါ့နော်အဲ့လိုမျိုးနေ့တာရှည်ရဲ့ကာလာဂျွန်လာတယ်မှာများတယ်ပေါ့နော်အဲ့ဒါမဲ့ဆောင်းနှင်းကြတော့လည်းတညလုံးတနေ့လုံးမှောင်နေလားဆိုတော
Saint Petersburg mana orang lumiu masih usah jual dia apa no? Tahu mana dah taste atip apa no? Kalau sebelum ni, Korea yang berbeza usual sana apa no? Mana pesen tu ni minyak pesen tu mami, eh mami mungkin dia ambil arah. Tapi yang usual sebelum ni, kalau minyak pesen ni sedang ni sebelum si gan ya, kalau lintang ini si gan ya, apa no? Kalau pilih dia apa no? Okay lah, ada jauh lima tahun mana berita dia mihal le sih esok ni, di lima wajib bayar sana, bawa laut jalan, pizza cini dibayar tu sih, pizza proses kapal tu sih, ada ni le, jenis juga tu dia. Pizza ha jauh di mana ni mana tanya usia satu ya bah, sih dibayar wah Europe ni ni satu lo bayar no, eh mah fountain ni lo ada dokumen sih bayar satu ya, nah tuan mah sih. Mak kekeh lah pizza bayar. Pizza mak kekeh, mak kekeh. Georgia ni aminia sih le tuan online ni sih yang mah, pizza di mana tanya mah mesti bimeh. Online ni selalu sih ya, Russia jadi tapi yang sih, tapi yang mesti selalu ada, bukan? Okay. Nah, kongjat sih dah lah. Okay. Kongjat sih kata di mana ni yang di Moscow, di dua belas tu yang dua lah sih ya, sih ya, kau ni yang sih ya, kau yang lah, bukan? Okay. Kami jadi pemudi biar ala lah sih esok. Ada yang nak hukum ni me, so ini dia aku. Tiada ngasih tau, memang mana. Hotel mana? Hotel yang leh tiada lupa. Tiada suri ni ada memang suri. Tiada ngasih tau bu. Okay. Umar sama tau memang ada memang suri. Tiada cuci lama memang mana asuri. Kuda memang ya. Umar kuni esy esy solusi. Kuni esy ya. Tetang cuci lama tuai nama. Nanti tau memang cuci. Tetang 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 cuci. Okay, di kalau di Rusia kalau semua tempat kau ni ni ada yang sih, no, malu ya kalau Moscow ye, Saint Petersburg ni we bono, nampu lawan tu ada tujuh jari cerdik sih, semua tempat kau ni ni ada sih, betul kalau yang ini yang ini tujuh jari bono, tuan mesti lulus no, ini nampu lo, di kalau tapi tuan tengah malay lo, nampu emak aku nampu orang white night bono, di tengah lo mum ni mui ni aja, mum ni ni aja lo, bono, alau, ama. Ma pish mana lagi dia, okay. Nah, di kebab cium kalau jang leh dinha eh. Rasa jang nama dia ada, kami rasa jang. Oh, ubi yang mengelawa macam lah, jual lah. Okay, okay lah. มาเนี่ยแต่กูไปกังลีมาเรามาตัวเองแต่ที่กูไปกังมาเราปงลีเนี่ยติดติดติดเนี่ยบ่เนาะปีสองวันเนาะนุ่มเยอะเนี่ยปีสองวันจะเราปีสมาบ่เนาะนุ่มเยอะ around the world บ่เนาะไอ้ปีสมาวันจี
ดูยาบาร์เลยโอเคป่ะเจ๊ซุมยาอีเดมาเลยมาเลยโอชุเลยท้าแกอีมาเปียบีกงเนาะโอชุนะอะสรุปไม่ยอมยาโลไม่ยอมมาเลยยาบาร์เลยนะมาเนาะวุซงมาปามาซินดีมาเนาะโอเคซินดีมาวุยามาเนาะน้องนี่จะให้พี่ซินมาแต่ซังมาปอบไปเลยตัวจะจะเรเซียนโดนยอกหลังไปแพ้ผิดเจ๊ซุมยาอีเดมาเจ๊ซุมยาอีเดมาตะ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 